မင်္ဂလာပါကျွန်တော်ရဲ့ဗီဒီယိုနဲ့ကျေးဇူးပါတယ်ကျွန်တော်နာမည်ကတော့အောင်ခမြင့်ပါကျွန်တော်ဒီနေ့ဒီဗီဒီယိုမှာအခြေခံ English အတန်တွက်သင်္ကေတလေးဖြစ်တဲ့စကားလုံးတွေအများစုမှာတွေ့ရတဲ့သင်္ကေတလေးဖြစ်တဲ့ဒီ Schwa ဆိုတဲ့သင်္ကေတလေးကိုဘယ်လိုအတန်ထွက်မလဲဘယ်လိုစကားလုံးတွေမှာဒီအတန်ထွက်လဲဆိုတာကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ဒီသင်ခန်းစာကအခြေခံလေ့လာနေတဲ့လူတွေအတွက်အတန်တွက်ဖို့ရာအများကြီးအထက်ကိုပြုမယ်လို့မျှော်လင့်ပါတယ် so are you ready let's go ကျွန်တော်ဒီအတန်တွက်တည်းရဲ့အကြောင်းကိုစက်တိုက်မျှဝေပေးဖို့ရှိပါတယ်မျှဝေပေးတဲ့ကြည့်နေဆိုရင်အောက်က comment မှာ yes လို့ရေးခဲ့ပါပြီးတော့ကျွန်တော်ရဲ့ Facebook page နဲ့ YouTube ကို follow တွေ subscribe တွေ like တွေလုပ်ထားရဖို့ကျွန်တော်တောင်းဆိုချင်ပါတယ်ဒီသင်္ကေတလေးကိုတော့ကျွန်တော်တို့ Schwa လို့ခေါ်ပါတယ်နော်ဒီသင်္ကေတလေးရဲ့အတန်ကတော့ကျွန်တော်တို့လို့အတန်ထွက်ရပါတယ်နော်သူကအတန်တူဖြစ်ပြီးတော့အတန်ကိုရှည်ရှည်ပြောကြမှာမလိုပါဘူးအတန်တူတူနဲ့လို့ပဲထွက်ရပါတယ်နော်ပြီးတော့ဒီသင်္ကေတလေးကိုဘယ်လိုစကားလုံးတွေမှာတွေ့ရလဲဆိုရင်ဥပမာ the about ဒီစကားလုံးတွေထဲမှာဒီဆိုတဲ့အတန်လေးပါတယ်ဆိုတာကိုသတိထားပြီးတော့ကြည့်ကြည့်ပါနော်ဒီအတန်ထွက်တဲ့အခါမှာပါဇက်ကဘယ်လိုနေထားမလဲဆိုရင်ကျွန်တော်တို့ရှာကပါဇက်ရဲ့အလယ်မှာရှိရမှာဖြစ်ပါတယ်ပြီးတော့နှုတ်ခမ်းကတော့ဘေးကိုလည်းဆွဲဆံမထားပဲရှေ့ကိုလည်းဝိုင်းမထားပဲနဲ့ကျွန်တော်နှုတ်ခမ်းကဖွင့်နေစေအောင်ပဲဖွင့်ထားပါမယ်နော်စမ်းပြီးလိုက်လို့ကြည့်ပါနော်ဟုတ်ပြီနော်ပြီးတော့ဒီတန်ကတရတန်ဖြစ်တဲ့အတွက်ကျွန်တော်တို့တရတန်တိုင်းကအတန်ထွက်ပြီးပြောရမယ်အတန်နေဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကိုယ့်ရဲ့လက်နဲ့လေဘင်းကိုစန့်ကြည့်တဲ့အခါမှာကိုယ့်ရဲ့လက်ကလေဘင်းရဲ့တွန်းခါမှုကိုသတိထားမိအောင်အတန်ကိုထွက်ပြီးတော့ပြောရပါမယ်နော်ဟုတ်ပြီနော်ဒီတန်ကအင်္ဂလိပ်စကားလုံးတွေမှာအများဆုံးတွေ့ရတဲ့တန်ဖြစ်တဲ့အတွက်ဒီတန်ကိုစလုံးပေါင်းအမျိုးမျိုးနဲ့ပေါင်းတဲ့အခါမှာတွေ့နိုင်ပါတယ်နော်ဥပမာကျွန်တော်တစ်ခါတလေယူနဲ့ပေါင်းတဲ့စကားလုံးတွေမှာတွေ့ရပါတယ်ဥပမာ just ဒီထဲမှာကျွန်တော်တို့ဆိုတဲ့တန်လေးပါပါတယ်နော် just ဟုတ်ပြီနော်ပြီးတော့ er နဲ့ပေါင်းတဲ့စကားလုံးတွေမှာလည်းတွေ့ရပါတယ်ဥပမာ author ဟုတ်ပြီနော်ဒီထဲမှာဆိုတဲ့တန်လေးပါတယ်နော် author ပြီးတော့ ou နဲ့ပေါင်းတဲ့စကားလုံးတွေမှာလည်းတွေ့ရတတ်ပါတယ်ဥပမာ quote ဟုတ်ပြီနော်ပြီးတော့တခြားနည်းလမ်းတွေလည်းအများကြီးပေါင်းတာလည်းရှိပါတယ်ဒီအတန်ကကျွန်တော်တို့အင်္ဂလိပ်စကားလုံးတွေမှာအများဆုံးတွေ့ရတတ်တဲ့အတန်ဖြစ်ပါတယ်နော်အင်္ဂလိပ်စကားလုံးတွေကိုတတ်တဲ့အခါမှာစလုံးပေါင်းကကျွန်တော်တို့ပုံသေးသတ်မှတ်ထားတာမရှိပါဘူးအဲ့လိုပုံသေးသတ်မှတ်ထားခြင်းမရှိတာလည်းကျွန်တော်တို့အင်္ဂလိပ်စကားလေ့လာတဲ့လူတွေအတွက်အခက်ဖြစ်စေပါတယ်ဒါပေမဲ့ကျွန်တော်တို့ကသူ့ရဲ့ဘာသာစကားကိုလေ့လာခြင်းနဲ့ဆိုတော့စူးစမ်းပြီးလေ့လာမှကျွန်တော်တို့ရဲ့တာဝန်ပါပဲနော်ပြီးတော့ဒီတန်ကိုအစလည်းစုံနေရာ၃မျိုးမှာအတန်ထပ်ပုံထပ်နည်းတွေကိုပြပြမယ်နော်အစမှာတွေ့ရတဲ့စကားလုံးတွေကတော့ဥပမာ us again American another ဟုတ်ပြီနော်ပြီးတော့ဒီအတန်ကိုအလယ်မှာတွေ့ရတဲ့စကားလုံးတွေကတော့ even woman family student ဟုတ်ပြီနော်ပြီးတော့ဒီအတန်ကိုအစုံမှာတွေ့ရတဲ့စကားလုံးတွေကတော့ never after under ဟုတ်ပြီနော်ကျွန်တော်မျှဝေပြခြင်းနဲ့ Schwa ဆိုတဲ့အတန်လေးရဲ့အကြောင်းကတော့ဒီလောက်ပါပဲနော်ကျွန်တော်ကအခုလိုမျိုးဗီဒီယိုတွေကိုစက်တိုက်မျှဝေပေးထားဖို့စိတ်ကူးပါတယ်မျှဝေပေးခြင်းနဲ့ဆိုရင်အောက်က comment မှာ yes လို့ရေးခဲ့ပါပြီးတော့ဒီဗီဒီယိုကိုကြိုက်တဲ့ဆိုရင်အသုံးဝင်တယ်ဆိုရင်အောက်က comment မှာ like လို့ရေးခဲ့ပါနော်ပြီးတော့ကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကို subscribe တွေ like တွေ follow တွေမလုပ်ရသေးရင်လုပ်ထားခဲ့ဖို့ကျွန်တော်တောင်းဆိုချင်ပါတယ် so see you in the next video bye bye